2020ခုနှစ်အောက်တိုဘာလ20ရက်နေ့ကနေစပြီးတော့ဒီနေ့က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 
မလိုက်နိုင်ရင်ဒီဇယ်ဥပဒေတွေအရအေးအေးယူခံရမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကအောက်တိုဘာလ29ရက်မနေ့ညကကြေညာလိုက်တာပါဒီကြေညာချက်ကြောင့်မွန်ပြည်နယ်ဘလူးကျွန်းမှာမွန်ညီညွတ်ရေးပါတီ MUP ကိုလူတောင်းနဲ့ချီပြီးထောက်ခံဝင်ရမယ်အစီအစဉ်ဖျက်သိမ်းလိုက်တယ်လို့ MUP ဝင်းရံသူဘလူးကျွန်းဒေသခံကိုမင်းပြည့်ဟန်ထွန်းကပြောပါတယ်UEC ကတာထုတ်လိုက်ခါကျတော့ကျွန်တော်တို့ကလက်ဝဲကိစ္စကိုကျွန်တော်တို့ပြန်ပြီးတော့ရက်လိုက်ရတာပေါ့ဒါမဲ့အခုဒီနေ့ကျွန်တော်တို့ဒီဘလူးကျွန်းမှာကိုဖွဲ့နဲ့ကိုကဒီလိုမျိုးလူ90တဲ့မပေါ်ပဲစုလိုက်စုလိုက်ယောက်တစုစီယောက်တစုစီဆိုပြီးတော့များလှည့်နေကြရတယ်ကွာဒီ UEC ကစာမထုတ်ဘူးဆိုရင်တော့လူကဖိုးရင်တစ်ခါဘုန်းမတစ်ခါကျွန်တော်တို့လှည့်တဲ့ထက်ကိုပို့ပြီးတော့များမယ်ကျွန်တော်တို့ကအကုန်လုံးကိုပြန်ပြီးတော့ပြစ်တာရက်ခံရတာပေါ့မနစ်ကြပါနဲ့တော့လို့ဆိုပြီးတော့ကျွန်တော်ပြစ်တာရက်ခံလိုက်ရတယ်ကပေးကလာမှာလူစုလူဝေးနဲ့အင်အားပြဝန်းရံတာတွေမလုပ်ဖို့ပြည်တော်စုရွေးကောက်ပွဲကော်မရှင်ကကြေညာချက်တွေထုတ်ပြန်ပြီးမေတ္တာရက်ခံနေပေမဲ့လည်းအင်အားကြီးပါတီတွေဖြစ်တဲ့ကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDP နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကိုထောက်ခံသူတွေဟာနေ့စဉ်လူအများအပြားနဲ့ကားတွေစိုင်းကယ်တွေသုံးပြီးအင်အားပြလှည့်လည်နေကြပါတယ်ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်လိုက်တဲ့အချက်ကိုထောက်ပြပြီးပါတီဝန်ရံသူတွေကိုဥပဒေနဲ့အညီဆောင်ရွက်ဖို့စီရင်သွားမယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဗဟိုအောင်နိုင်ရေးကော်မတီပြောရေးဆိုခွင့်ရှိသူဒေါက်တာမျိုးညွန့်ကပြောပါတယ်တော်ရှိတဲ့အာဏာပိုင်ကြီးကနေပြီးတော့စာထုတ်လာတဲ့အခါမှာကျွန်တော်တို့ကကြိုးဆိုပါလေကျွန်တော်တို့ကတော့ပြည်သူလူထုဖြစ်တဲ့သူချင်းမိမိကိုဝန်ရံနဲ့တော့မဲဆန္ဒရှင်တွေဖြစ်တဲ့အခါမှာကျွန်တော်အမှုမြင့်မေတ္တာရက်ခံတာတခုပဲကျွန်တော်တို့လုပ်လို့ရပါတယ်ခင်ဗျအခုအာဏာပိုင်ကြီးအခုလိုမိန့်နေထုတ်လာပြီးတော့ဥပဒေကြောင်းညာဆောင်ရွက်မယ်ဆိုတဲ့အခါမှာကျွန်တော်ကဒီချက်ကိုတပြပြီးတော့ကျွန်တော်တို့ရဲ့ဝန်ရံတွေကိုဥပဒေနဲ့ဆောင်ရွက်ဖို့ထပ်မံတိုက်တွန်းရမှာပါပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနိုင်ငံရေးပါတီတွေမဲဆွယ်စည်းရုံးတဲ့အခါကျန်းမာရေးလုပ်ငန်းလမ်းညွန်ချက်နဲ့အညီနေရာအနေအထားအကျယ်ဝန်းပေါ်မူတည်ပြီးတချိန်မှာလူ90ထက်မပိုစေဘဲ6ပေအကွာနေရာချပေးဖို့ညွှန်ကြားထားတာပါကျန်းခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီပြောရေးဆိုခွင့်ရှိသူဦးသိန်းထွန်းဦးကတော့မြေပြင်အခြေအနေကိုရွေးကောက်ပွဲကော်မရှင်ကမဆောင်ကြည့်နိုင်ရင်အင်အားပြတိုင်ဆိုင်မှုတွေကရှိနေဦးမှာပဲလို့ထောက်ပြပါတယ်အမိန်တစ်ခုကိုထုတ်လိုက်တယ်တမချက်တစ်ခုကိုထုတ်တယ်ဆိုလို့ရှိရင်မနက်တည်းမထွက်အောင်ဘလို့ဟန်တာမှုမျိုးတကယ်လက်တွေ့ထွက်လာတဲ့အခါမှာအုပ်ချုပ်ရေးပိုင်းဆိုင်ရာနေပြီးတော့ပထမအဆင့်ဟန်တာမှုမျိုးဒါဆောင်ရွက်ပေးရမယ်ဗျအဲ့လိုမှမဟုတ်ဘဲနဲ့အမိန်ကတဒဟိုဟန်တာမှုကမရှိဘူးဆိုတဲ့အခါကျတော့အဲသူထွက်ကိုထွက်ဒီထွက်ပုံရတဲ့သဘောမျိုးလည်းကျွန်တော်ဒီလိုမြင်တယ်အမိန်တစ်ခုကထုတ်ပြီးလို့ရှိရင်ထုတ်ပြန်တဲ့အဖွဲ့အစည်းရနေပြီးတော့ကောင်းတာချက်လုပ်ဖို့လူလိမ့်မယ်လို့ဒီလိုကျွန်တော်အနေနဲ့မြင်ပါတယ်ဗျနိုင်ငံရေးပါတီတွေလွတ်တော်ကိုယ်စားလှယ်လောင်းတွေမဲဆွယ်စည်းရုံးတဲ့အခါတက်မှတ်လူဦးရေကျော်လွန်တာတဦးနဲ့တဦး6ပေအကွာထားပေးရမယ့်အချက်ကိုလိုက်နာမှုအားနေတာဝန်ရံပြည်သူတွေကလည်းထုတ်ပြန်ထားတဲ့အစည်းကမ်းတွေကိုလိုက်နာမှုအားနေတာတွေတွေ့ရတယ်လို့အော်တိုဘာလ24ရက်ကော်မရှင်ကကြေညာချက်မှာပါရှိပါတယ်လူပေါင်းတက်ဒီမိုကရက်တစ်ပါတီတွဲဖက်အထွေထွေအတွင်းရေးမှူးတစ်ဒေါ်နှင်းနှင်းမွေးကတော့ရွေးကောက်ပွဲကော်မရှင်ဟာအမိန့်ညွန်ကြားချက်တွေပဲထုတ်ပြီးအရေးယူဆောင်ရွက်မှုအားနည်းတယ်လို့ဝေဖန်ပါတယ်ဒီနည်းချက်ထုတ်ပြန်တဲ့အမိန့်ကအမိန့်တက်တက်ပဲလားဆိုတော့ကျွန်တော်တို့အဲ့အားပြဿနာရှိရဲ့ဆက်အမိန့်ဘောနော်။ဘာကြောင့်လဲဆိုတဲ့ခါကျတော့ကျွန်တော်နားလေတာကတော့အမိန့်လို့စီကန်းနဲ့ဥပဒေဆိုအဲ့နောက်မှာနောက်ဆက်တဲ့လိုက်နာရတဲ့ကိစ္စရင်းရှိရဲ့ဆက်ကျွန်တော်တို့ဒီလိုဖြစ်နေတဲ့ဟာတော့မတိုက်ပါဘူးရှင်။ဒါပေမဲ့ခုလက်ရှိအခြေအနေကတော့ဘာပဲပြောပြောပေါ့နော်။ဒီ COVID-19 ဆိုတာလည်းအမြဲတမ်းကူးစက်မြန်ပြီးတဲ့ခါကျခုချိန်ကြီးအောင်လူပဲထိန်းချုပ်နိုင်ပြီးပဲပြောပြောလက်တွေ့အခြေအနေကဘယ်လိုမှငြင်းလို့မရဘူးပေါ့နော်။ဥစ္စာမှုလုပ်ငန်းများနေသေးတယ်၊လူတီကျောက်တွေများနေသေးတယ်ဆိုတာကငြင်းလို့မရတဲ့အခြေအနေကြီးဖြစ်နေတယ်။အဲ့ဒီအခြေအနေတွေမှာတော့စစ်စစ်မမတ်ပေါ့နော်။ဒါတွေကိုဆောင်ရွက်တည်နေခြင်းနဲ့နိုင်ငံရေးပါတီတချို့ရဲ့ဝေဖန်မှုတွေနဲ့ပတ်သက်ပြီးသမရအိမ်တော်ပြောခွင့်ရအရာရှိရွေးကောက်ပွဲကော်မရှင်တို့ကိုဒီကနေ့မေးမြန်းဖို့စ조사ပေမဲ့အဆက်အသွယ်မရခဲ့ပါဘူး။နေအိမ်တွေမှာပဲနေထိုင်ကြဖို့အမိန့်ထုတ်ထားတဲ့ပသိမ်မြို့မှာအောက်တိုဘာ18ရက်နေ့က NLD ပါတီကိုလူစုလူဝေးနဲ့အင်အားပြထောက်ခံလှည့်လည်ရမှာပါဝင်တဲ့ပါတီဝန်ရံသူ10ဦးကိုမြို့နယ်အုပ်ချုပ်ရေးအဖွဲ့ကတဘာဝဘေးအန္တရာယ်စီမံခန့်ခွဲရေးဥပဒေပုံမှန်29နဲ့အမှုဖွင့်ထားပါတယ်ကိုရိုနာဗိုင်းရပ်စ်ထိန်းချုပ်ရေးကာလအတွင်းမဲဆွယ်စည်းရုံးမှုတွေမှာစီကံသတ်မှတ်ချက်တွေနဲ့မညီတဲ့လူစုလူဝေးနဲ့အင်အားပြလှည့်လည်နေတာတွေရှိပေမဲ့အရေးယူတာအားနည်းတဲ့အပေါ်ဝေဖန်နေကြပါတယ်ရှင်